အားလုံးပဲမင်္ဂလာပါရှင် Story Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့တန်ငါတဲ့ဥရောရှိမာဒရိုးဆိုတဲ့ပုံမြင်လေးပဲဖြစ်ပါရရှင်။ဟိုးရှိရှိတုန်းကဂျပန်နိုင်ငံရဲ့ပင်လယ်ကြီးအနီးမှာရွာငယ်လေးတစ်ရွာရှိခဲ့တယ်။သူရွာကလေးကတော့တန်ငါရွာကလေးပေါ့။ရွာမှာနေထိုင်ကြတဲ့ဂျပန်လူမျိုးတွေကငါးဖန်ချင်းငါးမြချင်းအလုပ်တို့ကိုလုပ်ကင်ပြီးအတန်ဝင်ဝင်ကြမှုပြုကြတယ်။အဲဒီတန်ငါရွာမှာတန်ငါတဲ့ဥရိုရှိမာထရိုဆိုတဲ့လူလင်မျိုးတယောက်ဟာမိအိုဖာအိုမိဘနှစ်ပါးကိုငါးဖန်ချင်းအလုပ်ကိုလုပ်ကင်ပြီးကျွေးမွေးပြုစုစောင့်ရှောက်လျက်ရှိတယ်။ဥရိုရှိမာထရိုကသူ့လုပ်ကင်လေးရှိရဲ့ငါးဖန်ချင်းလုပ်ငန်းကိုနေစဉ်နေတိုင်းပင်လယ်စီကိုသွားပြီးတော့ငါးမြချင်းငါးဖန်ချင်းကိုလုပ်ကင်ခဲ့တနေ့တော့မနက်ခင်းမှာတော့ငါဖန်မှုအတွက်ဥရိုရှိမာထရိုဟာရွာကနေထွက်ပြီးပင်လယ်စီကိုသွားတဲ့အခါအဝေးတနေရာတဲတောင်ပြင်ကလေးမှာခလေးငယ်တစုဝိုင်းအောင်ပြီးရိုက်ကွာအသေးတက်ကွာဒုံနဲ့ရိုက်ခဲနဲ့ထူဆိုပြီးအသံကျဲလောင်စွာနဲ့အော်ဟစ်တဲ့စကားသံတွေစူညံနေတာကိုကြားလိုက်ရတယ်။ဥရိုရှိမာထရိုလည်းခလေးတွေစူညံစွာပြောနေတာကြောင့်ခလေးတွေစူညံနေတာဘာဖြစ်လို့လဲငါသွားပြီးကြည့်အောင်မယ်လို့ဆိုပြီးသွားကြည့်တာပေါ့။ကလေးငယ်ရီစုယုံလျက်ရှိရာကိုသူရောက်သွားတော့ဒုတ်တေငယ်ရီကိုကင်ပြီးလက်တကောင်ကိုဖမ်းဆီးရမိတာကြောင့်ရိုင်းနှံညင်းပဲနှိမ့်ဆက်နေတာကိုတွေ့လိုက်ရတယ်။ကလေးရီကလက်ကိုမှောက်လိုက်လှန်လိုက်လုပ်ပြီးတော့ထူရိုင်းညင်းပဲနှိမ့်ဆက်နေကြတာကိုဥရိုရှိမာဒရိုတွေ့မြင်တော့တနာစိတ်ဖြစ်ပေါ်လာပြီးကလေးငယ်တစုကိုအလွန်တနာစရာကောင်းတဲ့လက်ကိုအခုလိုထူရိုင်းနှိမ့်ချပြီးတော့ညင်းပန်းနေတာမကောင်းပါဘူး။မလုပ်ကြပါနဲ့လို့တောင်းမန်စကားပြောဆိုလိုက်တယ်။ကလေးငယ်တွေကလည်းဥရိုရှိမာထရိုပြောတဲ့စကားကိုကြတော့လက်ကိုထူရိုက်တာဘာဖြစ်လို့လဲငါတို့ဖမ်းမိလို့ရတဲ့လက်ကိုထူရိုက်တတ်တာဘာဖြစ်လဲလို့ပြန်ပြောတယ်။ဥရိုရှိမာထရိုရဲ့စကားကိုနားမထောင်ပဲလက်ကလေးကိုထူရိုက်တနေကြတာပေါ့။ဥရိုရှိမာထရိုလည်းကလေးငယ်တစုကိုအချိန်ချင်းတားမြစ်ပေမဲ့ကလေးငယ်တွေကလက်ကိုထူရိုက်နေတာကြောင့်လက်ရဲ့တကိုယ်လုံးသွေးတွေယိုစီပြီးတော့မတည်မရှင်းဖြစ်လာခဲ့။ဒီတော့ဥရိုရှိမာထရိုလည်းကလေးတွေကိုဒါဆိုရင်မင်းတို့ဖန်စီရမိထားတဲ့ဒီလေးကိုရောင်းပါဦးလေးဝယ်ပါမယ်လို့ပြောတာပေါ့ကလေးငယ်တွေကလည်းဦးလေးပစံပေးဝယ်ရင်ငါတို့လေးကိုရောင်းမယ်လို့ပြန်ပြောတယ်ဒါနဲ့ဥရိုရှိမာတို့လည်းလေးကိုပစံပေးပြီးဝယ်လိုက်တာပေါ့ကလေးတွေကတော့လေးကိုရောင်းလိုက်လို့ရတဲ့ပစံနဲ့ပျော်ရွှင်စွာခုန်ပေါက်ပြီးတော့တဲတောင်မင်းကလည်းရွာစီကိုအော်ဟစ်ပြီးတော့ထွက်သွားကြတယ်ဥရိုရှိမာတို့လည်းဒဏ်ရာရနေတဲ့လေးကိုဝယ်ယူပြီးပွေပိုက်ကပြင်လဲစီကိုထွက်လာခဲ့တယ်ပင်လေရေကန်းဆက်ကိုရောက်တော့လေကလေးရဲ့ကြောကုန်းကိုသူ့လက်နဲ့အကြင်ကြင်ပတ်သက်ပြီးပြီးနောက်ထပ်ဘယ်တော့အခါမှသူ့တပားရဲ့ဖန်စီခြင်းကိုမခံရပါစေနဲ့လို့ပြောဆိုကပင်လေရေပြင်းနဲ့ကိုချပြီးတော့လွတ်ပေးလိုက်တယ်။လေဟာတန်ငါတဲ့ဥရိုရှိမကိုဦးခေါင်းလေပြန်ကြည့်ပြီးပင်လေရေပြင်းကြီးအောက်ကိုငုံဆင်းသွားတော့တာပေါ့။ဒီလိုနဲ့ဥရိုရှိမထရူဟာလေကိုဆွန့်လွတ်ပြီးတဲ့အခါမိမိလေနဲ့ပင်လေရေပြင်းကြီးစီကိုလှော်ခတ်သွားပြီးငါးမြတဲ့အလုပ်ကိုလုပ်ကင်လျက်ရှိရင်ဥရိုရှိမထရူကမနက်ကနေနေဝင်မိုးချုပ်တဲ့အထိငါးဖန်အလုပ်ကိုနေ့စဉ်လုပ်ကင်လျက်ရှိရင်ရက်အနည်းငယ်လောက်ကြာတော့ဥရိုရှိမထရူဟာကလင်းငယ်တွေထူရိုက်နှိမ့်ဆက်ညှဉ်းပန်းနေတဲ့လေကိုဝယ်ယူပြီးပင်လေရေပြင်းမှာဆွန့်လွတ်ပြီးခဲ့တာကိုလုံးဝသတိမရပဲမေ့လျော့နေပြီးတော့သူ့ရဲ့ငါးဖန်ချင်းလုပ်ကိုပဲလုပ်ကင်နေခဲ့တယ်အဲဒီလိုနဲ့တဏီမာတော့ငါဖမ်းမှုအတွက်သူ့ရွာကနေပင်လယ်ပြင်စီကိုထွက်လာတယ်။ပင်လယ်ပြင်ကိုရောက်တာနဲ့တန်ငါလေးကိုစီးပြီးပင်လယ်ပြင်ကိုလှော်ခတ်သွားတယ်။ပင်လယ်ပြင်တဏီယာကိုအယောက်မှာတော့ဥရိုရှိမာထရိုဟာတန်ငါလေးကိုရက်ထားပြီးတော့ငါးမြားနေတာပေါ့။အဲဒီလိုငါးမြားနေစဉ်ဥရိုရှိမာထရိုဆန်ဥရိုရှိမာထရိုဆန်ဆိုတဲ့ခေါ်တန်ကိုကြားလိုက်ရတယ်။ဥရိုရှိမာထရိုလည်းသူ့ရဲ့နာမည်ကိုအော်ခေါ်နေတဲ့အတန်ကိုကြားတာကြောင့်ငါးမြနေရကနဲ့နောက်ကျောဘက်ကိုလှည့်ကြည့်လိုက်တဲ့အခါအလွန်ကြီးမားတဲ့လက်ကြီးတစ်ခါသူ့ငါးမြနေတဲ့တန်ငါးလေးစီရေကူးလာနေတာကိုတွေ့မြင်လိုက်ရလို့အံ့ဩထိတ်လန့်သွားတာပေါ့လက်ကြီးကတဖြည်းဖြည်းနဲ့ရေကူးလာတာသူ့ငါးမြနေတဲ့တန်ငါးလေးအနီးကိုရောက်လာခဲ့တယ်လက်ကြီးကပင်လယ်ရေပြင်ကနေဥကောင်းကိုဖော်လိုက်ပြီးလိမ်ပေါ်မှာထိုင်နေပြီးတော့ငါးမြနေတဲ့ဥရိုရှိမာထရိုကိုအချိန်ချင်းဥကောင်းငုံကအယူတည်ပေးတယ်အရီနာဟိုတချိန်ကကဲဆယ်ချင်းကိုခံခဲ့ရတဲ့လိမ့်ဖြစ်ပါတယ်။ဂျေဇူးတင်ပါတယ်လို့ပြောဆိုတယ်။ဥရိုရှိမာထရိုလည်းဘလို့ဖြစ်လဲဆိုတာကိုမေ့နေပြီးတော့လိမ့်ကြီးကိုအံ့ဩစွာကြည့်နေမိတာပေါ့။လိမ့်ကြီးကတော့ဥရိုရှိမာထရိုကိုဟိုတချိန်ကကျွန်တော်အသက်ကိုကဲဆယ်ခဲ့လို့အသက်မသေးပဲအသက်ရှင်ချမ်းသာခွင့်ရရှိတဲ့လိမ့်ဖြစ်ပါတယ်။
Dine, Lujimingo Jesu Sayan Adra, Pilay Yi Aunaga Daimigo, Kosan Dabame. Jesu Bubi, Janoya Jago Mogo, Tasiba Kamia Lubiosule. Lady Biosurezagago Zaro, Ho de Tenga, Kaling at the zoo, Lego to Nayanayaga, Gazegere, Lake Pippi, Pinlay Yibi Masolo Begirago, Tadiyashi Dagere. Dane, Uroshima Trole, Lady Jago Mogo, Tasila Dabo. Lejiga, Uroshima Trogo, do ye jago momatin sambi, the pipi, ye gudalida, pinle ye bin out, ye agungung gudare. Canajaro, pinle ye binji out away ziga, ye nagane nojigo de milayare. Ye nagane noga, a piaya, a niyao, a waya, a senyao, sare si yangzo, chemon tapi, a long la pali ye shirabo. Ye nagane noji ye a wimmo umale, lava can yapio, shri yang weyang, belayang nune, winla dog yang la patin depi, shuman yi waya to mingayare. Toze, leziga, Uroshima troze, ho weziga, miyare, nam jataha, ye nagane nojiba. Nan no ye a drinks on ma, ye nan to zaba ye ma, samyan nita mare, lupio piare. Eri lupio ye, lezi ye gudalaida, canajaro, ye nagane no go yoshi doare. A wimmo u anigo yaute ka, nga ba ni, nga kwilia, ji wueruga, ji nagane nogane tola jabi, le jine, Uroshima trorogu, si jo no sa jare. Ji nan du zaye, ji nagane noha, a yang da peping ne, win la dao piao ni de. A wimmo u da kazi male, balelo, kiyu, yagdua, gano gamaro ne, la pa swata za si narago, di minyalu, en oni albo. Ji nan du za bi yin ma ye, ji nagana no ji ga, ba le long ye de na ri ne, la ba zwa sin yin ta shi ra zao, Uroshima tro ye se ma, myo si jing lang ang, a yang ni dao ba ni ge re. Di lo ne, dan ga de Uroshima tro ha, la ba khan ya re, ji nagana no ji gu, an o zwa ne ji shu ni zin, nan no a duin sang ga ne, ji nan du za bi yin ma twa la bi, u nyu a ye de bu ga, ka yi u jo bu ge re. Jwa ba shin lu, yin ji zin mui zwa ne pe ko ra bo. Jin Jie Ting Muizwa, Sagabio Sule, Jin Nan Duzabi and Maya Yulan Kanagale, Ata Ayi Nunya Lapazwa Shirago, Dimi Layaro, Uroshima Trule, Alome and Odoyare. Erilo and Onizi, Jin Nan Duzabi and Maga, Uroshima Trogo, To Achenga, Legu Gezebi Kunibi Gelo, Atu Jesu de Mare. Jesu Buye, Jamaya Yinagan and Osan Dima, Bibio Shushi, Say Jenna the Lonely Time Machine, Lobio Sobi, Jinagan and Osango Kosanga, Nan a lay kamas on my knee tines, eh? To a car, the jane the car, I'm a day jong yare at where Uroshima trule, when the abjurshuni apple. Nga bani, nga quilia, jibaway, sorry, nga regale, yaw la zabi, a gari ne gabia pupi jari. Ye nan do zabi in my eh, alarm me yen rido regale, bobo worry, lunch of me or gabia jari. Every now, a yada she be mui jane, sagang the quayari ne, a can jung me juzu jari. Tata dama, ma dui chong bure a pizan in a, dui chong kanza yara za, Uroshima trule, mimi ni tanga tanga yane, mi ba nabago, lung wa tadi miya robine, milio torapo. Si ang ma si ye, si nagana no ma, si zing kanza bio shini de chinga, ne bang balao jake de surago, lung wa tadi miya shabu. Eri lo ne, ne bang goze kanza wake. Eri lo, ne bang goze jave me, tanga de Uroshima toye yung le dagnagaro, a po u a yue ma pieni be, lunge luye nago da me shini gerabo. Era garo, si nan du zave yin maha, ne bang jashi be me, a po u a de ma biang le be, mula a yue da pieni ang lo, win yingu no tabi, ngwe jo gure ma tega, ting ha jin zang piete. Uroshima truha, bin le yi bin yi ang washi ye, si nagana no ji ma, bio shin zwa ni tai neka. Nima miya, lama miya, mugang game miya, nui mu sang yadiri, a ching ching piang lebi, nipang goze ke a ching jashi a, nitang gate ago, long amati shi kebu. Sagang da payari sa, ji nan nagamero, gabia pyopi mugo kanzayashi, pyoshuni gate abo. Erilo, pyoshinswa nitang sing, tanido kamaro, Uroshima truha, tanga yama nitang ne, mi ba nabago, pian le the diabi, ain pian jin zay di people la gay. Mi o pa o, mi wa na ba go, da di ya luan so da jao, ji na ga nan no ma ni tan ya vi me, piyo shue mu leung wa ma shi yo ve, ni mui la re. Mi mi da ngā yua go ve, piyan yin ne si dui da pi po ni ro ra po. Di lo ne, da ni ma ro, Uroshima tro ga, ji nan tu za piyin ma go, piyin ma, jizu piu bi piyo biya zi, jano, ji na ga nan no ji ma, a chen cha cha ni tan ke bi ba bi. Da lang ne be jin na ba,
အခုကျွန်တော်တန်ငါရွာအင်ကိုပြန်ဝင်ပြူပါတော့လို့ဆိုပြီးအိမ်ပြန်ဖို့ခွင့်တောင်းခဲ့တယ်။ရေနံသူသားဘရင်မကအိုရိုရှိမာထရိုကိုအိမ်မပြန်မှုအကြိမ်ကြိမ်တောင်းပေမဲ့နားမထောင်မဲအိမ်ပြန်မှုခွင့်ပြုရန်ကိုသာအကြိမ်ကြိမ်ခွင့်တောင်းခဲ့တယ်။နောက်ဆုံးမှာတော့အိုရိုရှိမာထရိုကိုအိမ်ပြန်လောကပြန်မှာခွင့်ပြုပါတယ်။အိမ်ပြန်ရင်ဒီတောင်ငယ်ကိုပေးလိုက်ပါမယ်ယူသွားပါဒါပေမဲ့ဘလို့အကြောင်းကိစ္စနဲ့များတွေ့ရင်ဒီတက်တာငယ်ရဲ့အဖုံကိုမဖွင့်ပါနဲ့မဖွင့်ပါဘူးလို့ဂရီဒီပါလို့ပြောဆိုမှကြားလိုက်တယ်။အိုရိုရှိမာထိုလည်းဘယင်မပေးတဲ့တက်တာငယ်ရဲ့အဖုံကိုကျွန်တော်လုံးဝမဖွင့်ပါဘူး။ဂရီပေးပါတယ်လို့ဂရီပေးတာပေါ့။ရေနံသူစားဘယင်မလည်းငွေကျုပ်တက်တာငယ်ကလေးကိုအိုရိုရှိမာထိုကိုပေးလိုက်တယ်။အိုရိုရှိမာထိုလည်းရေနံသူစားဘယင်မကိုကျေးဇူးတင်ပါတယ်။တွားခွင့်ပြုပါလို့နှုတ်ခွန်းဆက်သပြီးဘယင်မပေးတဲ့ငွေကျုပ်တတာကိုပေးပိုက်ကလေကြီးကိုစီလို့တန်ငါရွာကိုပြန်လာခဲ့တယ်။လေကြီးကအူရိုရှိမာထရိုကိုတန်ငါရွာပင်လယ်ကမ်းစက်တီပို့ထားပြီးပင်လယ်တွင်ကိုကူခတ်ကငုံသွားတော့တာပေါ့။အူရိုရှိမာထရိုကတော့ငွေကျုပ်တတာငယ်ကိုပေးပိုက်ပြီးတဲထောင်မြင်းကြီးကိုဖျက်ကြောက်ကမိမိနေအိမ်ရှိရာတန်ငါရွာကိုပျော်ရွှင်စွာနဲ့ပြေးသွားခဲ့တယ်။အဲဒီလိုပြေးလွှားသွားပြီးမှမိမိနေထိုင်တဲ့ရွာမရှိတော့ဘဲရွာကလုံးဝပြောင်းလဲနေတာကိုတွေ့လိုက်ရတယ်။သူရဲ့နေအိမ်ကလည်းလုံးဝပျောက်နေပြီးမိဘနှစ်ပါးကိုလည်းလုံးဝမတွေ့ရဘူး။ရွာမှာနေကြတဲ့ရွာသူရွာသားတွေကလည်းသူ့လုံးဝမသိတဲ့သူတွေဖြစ်နေတာကိုအံ့ဩပြီးငါနေတဲ့တန်ငါရွာမရှိတော့ဘူး။အဖေနဲ့အမေကိုလည်းလုံးဝမတွေ့ရဘူး။မိစွေတွေတခုတည်းမှမတွေ့ရဘူး။ဒါဘလို့ဖြစ်တာလဲလို့ဆိုပြီးစိတ်ညစ်သွားတာပေါ့။ငွေကျုပ်တစ်သားငယ်ကိုပွေပိုက်ကအချိန်နေကိုတိလို့ရာကြောင့်ရွာကိုလှဲပတ်ကြည့်ရှုပြီးသွားလာတဲ့အခါအားလုံးပြောင်းလဲနေတာကိုအိမ်မက်တစ်ဖွဲမြင်လိုက်ရတယ်။အဲဒီနောက်စိတ်မချမ်းမွေးပဲရဖြစ်ပြီးအူရိုရှိမာထိုဟာစိတ်ပြတ်နေစဉ်ခဏအကြာမှာတော့စိတ်ကူးညံပေါ်လာပြီးရေနန်းသူသားဘယင်မပေးရဲ့တစ်တာဟာဘာတစ်တာလဲအဖုံပွင့်ကြည့်ရင်ဘလို့ဖြစ်မလဲလို့စိတ်ကူးလိုက်တယ်။ပြီးတော့ဘလို့အကြောင်းကိစ္စနဲ့မှတွေ့ဒီတစ်တာကိုအဖုံလုံးဝမဖွင့်ပါနဲ့ဂရီတီပါလို့မှကြားလဲတဲ့စကားကိုနားမထောင်မဲအူရိုရှိမာထိုဟာရွာအပြင်ဘက်ကိုထွက်ပြီးပင်လယ်ပြင်တဲတောင်စီကိုထွက်သွားခဲ့တယ်။တဲတောင်မြင်တနေရာမှာခဏထိုင်ပြီးအမောပန်းဖြီးနေတာပေါ့။ပြီးတော့အိုးဘလို့ပဲဖြစ်ဖြစ်ရေနန်းသူစားပြေမကိုတစ်တာအဖုံကိုမဖွင့်ပါဘူးငါဂရီပေးထားပဲမယ်အခုအချိန်မှငါဘလို့ဖြစ်မလဲဆိုတာသိရအောင်ဂရီဖြတ်ပြီးဒီတစ်တာအဖုံကိုဖွင့်ကြည့်မယ်လို့စိတ်ဆုံးဖြတ်လိုက်တယ်။အဲဒီလိုစိတ်ဆုံးဖြတ်ပြီးတာနဲ့အူရိုရှိမာထရိုကငွေကျုပ်တစ်တာအဖုံကိုဖွင့်လိုက်တာပေါ့တစ်တာအဖုံကိုဖွင့်လိုက်တာနဲ့တစ်တာတွေကနဲ့ဖြူပွေးတဲ့မီးခိုးလုံးတွေထွက်လာပြီးအူရိုရှိမာထရိုရဲ့မျက်နှာကိုရိုက်ခတ်လိုက်တယ်။အဲဒီလိုမီးခိုးလုံးတွေရိုက်ခတ်ခြင်းခံလိုက်ရတဲ့အူရိုရှိမာထရိုဟာမျက်နှာအသားအရည်တုန်လှိမ်ပြီးမုတ်စိမ်မွေးနှကမ်းမွေးတွေဖိုးဖွေးစွဖြူကအသက်90အရွယ်အဖိုးအိုကြီးတယောက်ဖြစ်သွားပါတော့တဲ့ကွယ်အခုတင်ဆက်ပေးမှာကတော့နှင်းလူဆိုရင်ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တခါကကလေးတချို့ဟာနှင်းခဲတွေကိုစုပြီးတော့လူယုတ်ကြီးတယုတ်လုတ်တယ်။အဲဒီနှင်းလူယုတ်ကြီးဟာကလေးတယောက်နီးပါအယံမြင်ပြီးကလေးတွေထပ်ပိုးပြီးွားတယ်။ပြီးတော့အုတ်ထုတ်ရှိအဟောင်းတစ်ခုကိုလည်းစောင်းထားတယ်။အဲဒီတော့ကြည်ရာအတော်လေးကိုသာနာနေတာပေါ့။သူ့ရဲ့လက်တွေမှာလည်းသုံးမွေလက်အိတ်တွေဆွထားလေးရဲ့။ဒါပေမဲ့လက်အိတ်တွေကအကောင်းစားကြီးတွေတော့မဟုတ်ပါဘူး။သူရဲ့ခြေထောက်အောက်မှာတော့ကြောက်စရိတ်ခဲအကြီးကြီးတွေရှိကြတယ်။သူရဲ့လက်ပင်မှာလည်းသုံးမွေလဲစီအဟောင်းတစ်ထည်ပတ်ထားတယ်။ကြည်လိုက်တဲ့အခါစတိုင်ကျနေတာပေါ့။ကလေးတွေကတော့လက်ဖေးရည်တော့ဘူးအိမ်ထဲကိုပြန်ဝင်သွားတယ်။ပြီးတော့ပြန်ထွက်မလာကြတော့ဘူး။မောင်လဲမောင်လာပြီးနင်းလူယုတ်ကြီးဟာတယောက်တည်းအထီးကျန်စွာနဲ့ကြံရင်ခဲတော့တာပဲ။နင်းလူယုတ်ဟာဘေးဘီကိုကြည်လိုက်တဲ့အခါပန်းတိပင်အိုတပင်ရဲ့အောက်မှာမင်းစာလေးတစ်ကောင်ကိုတည်လိုက်ရတယ်။အဲ့ဒီမင်းသားလေးကသူ့အတွက်စိတ်မကောင်းဖြစ်နေတာမင်းသားလေးကသူ့ကိုမင်းတယောက်တည်းအထီးကျန်နေသလားလို့မေးတယ်။နင်းလူကလည်းတိတ်ပြီးတော့အထီးကျန်နေတာပေါ့ကွာလို့ပြန်ပြေတယ်။မင်းသားလေးကမင်းအေးနေသလားလို့မေးပြန်နေ။နင်းလူယုတ်ကဒီလောက်ချမ်းအေးလာတဲ့ရာသီတို့မှာမချမ်းတဲ့လူဘယ်သူရှိမလဲလို့ဖြေတာပေါ့။မင်းသားလေးကမင်းအတွက်စိတ်မကောင်းပါဘူးကွာ။ငါမင်းကိုတချင်းဆိုပြရမလားလို့မေးတယ်။နင်းလူယုတ်ကမင်းသဘောပဲလို့ပြောတာနဲ့မင်းသားကလေးကကြည်ခွဲဝမ်းနေပေါ်ရသချင်းတစ်ပုဒ်ကိုဆိုပြလိုက်တယ်။သချင်းကကောင်းကင်ဘော်ကကြွေကြလာတဲ့ကြဲပွင့်လေးတစ်ခုကောင်းကင်ဘော်ကိုပြန်မရောက်တော့တဲ့အကြောင်းမို့။သချင်းကိုနားထောင်တဲ့အခါဝမ်းနဲ့ကြည်ခွဲစာနဲ့နင်းလူယုတ်ဟာမျက်ရည်တွေကျလာခဲ့တယ်။ချက်ချင်းပဲသူ့ရဲ့မျက်ရည်တွေကအေးခဲသွားတယ်။နင်းလူယုတ်ကမင်းသားကလေးကိုသချင်းဆိုတာရက်လိုက်ပါတော့။အဲ့ဒီသချင်းကငိုချင်စရာကောင်းနေမျက်ရည်ကျရတာလဲနာချင်စရာပါပဲ။အိုးလေတိုက်တာကလည်းအေးလိုက်တာတဲ့
Mwen zha gali ka, ato li da na zi a gao ne, nien lu ba la lu piyo bi, nien lu ye le zi go, tien chan ni ang lu si bi lai de. Nien lu ka le, eri lu ma lu pa ne, mien lu bi da, le nye go nyan lai da lu be lu piyan piyo re. Mwen zha li ka le, mien ma, gong en yi yu le mishi bu, di dai so, man na mo malin ke ma, mien tang no a li me lu piyo ra po. Nien lu ka le, ba, tang din da me, ho la, chak po gong lai da, nga eri lu ma piye chen mu gwa re. Mien zha gali ka, nga, nui e go in yi da te go, nga yu bi ya ma la. Nga si ma, eri go in ji mu shi de, mien e dra do, da do da mu shi ma ve de. Nien lu yo ka le, kao mi li, ji ya ao, mien ye go in ji ka, nga ye du gang go lung ma ma la. Mien go in ji ka, nga a dra, la gai mua da da be shi ni o me. O, ji za ma o, li e re dai la bia mi de. Dai de li de ma, mi lang nan ba la la go, mien zha gali ka shu shai mi bi. Say lo sha za ne kong lai de. ตะคุกูเบลีปี้ดอเนลูดามีหลองเนอะแนงาอแนยาเรงารู้ตะตวยโกนุยซออออะริโกตวายาออเนตูกาเนลูโกยวยโบจูจาเรตูกาตึกปี้ดอลีแลนเนเรปี้ดอตุสีกาเนงเกอะสาเรเนเนดิกาเจเปตวาเรนาวซงมารอตูกาชัดไตปี้ดอแลนชอกเกเรกาคงตวาเรเมนซาลีเยนักโกไลตวาราโปปันจันลีตะคูเยทองนาโกยอกตวารออะริมามีบ่งตะคูมีตอกลองนีราโกเตไลยาเร เมนซาลีกาติมาจีซันมีตอกมีเลียนนี่ลาเฮ้เนลูยิอนาคตปีมีหลงยาอ๋อเม็งกงาปုံเมียนตะโบเปียวๆเมเดเนลูกาเลมีบ่งนาโกโตไนตะเมียตุกะไลเดอตอเลนวยตวาราโรอำแมเมบ่ออะกูรอตูฮาลีเอ้ไดตาโกมะคันซายาโรวาบูปีรอป่อบี้รอเนลูทันลุกกองลาเกเรเมนซาลีกาโรตะคาตรงกาบ่อลูซาบีตู้เยปုံเมียนตะโบโกซาตินเปียวๆบาโรเด แมรี่ก็หลุดขอได้มีนตมีลีตะพาชีเดเนลูนวยเดมะหุล่ะเดเนลูกาตึ่งนวยดาเบ้หลุเปลี่ยนชีเดอนวยดะกะตรุตรีโกเอ็จฉินลาอองซ้อนซองนี่เดเนลูกาปုံเมียนโกเสร็จเปียวเลหลุซุไลดาบ่เมนซากะลีกะแลอะรีมีนตมีลีฮาเยไรอะเมียนยีตะคูมานี่เดตะนี้มาร่อเนลูเมนวยเดซุราเตจาเยล่ะหลุสกาโกเผ็ดมีเปียนเด เนลูกาอย่างอย่างกูนวยนี่ดาวากว่าหลุซุบีมะเตมะกวนเนเปลี่ยนเปียวเดตู้เยอุทุกะแลตู้เยกองตะเผ็ดกูช่อๆจานี่เดลิปะหลอกซุบีเอ็งนี่เจตีลุถ่าเดเกลงกลงปุจาเคเดเมนซาลีกะรอตู้เยปုံเมียนกูสับบีเปียวๆนี่ดาปอไสลุช่าเสียมะก้องเนอะตั่วเนลูกะโจ้ซาบีนาถองนี่ยาเดอย่างนวยลาเดอะตั่วเนลูเอ็บเปียวตวาเดเมนซาลีแลเอ็จฉินซีดีผิดลาเดปုံเมียนเยตะวะแลยอกๆตู้เยเมขုံนี่กะเป็ดตวาบาลิยอ ไอรีนาห่าวตันทั่วปอลาเดทูซันเนอะตันตะคูโกจายาโลเมนซาลีเนอะแลนตะจาเนทาคงไลเตบาผิดตาบาเลตู้คงไลเปียนเนมีบงกะแลญิงตวาบีเนลูแลมะชีดาบูอุทโธแลซีเนแลเอ่ยตวยเบแจนนีดาโกเตไลยาเดเอรารีกามีหยีบงมาสุปงบิยอแจนนีดาบาเมนซากะลีกามีบงโกบะตู้ญิงไลตาบาเลลูซุบีออฮิบิยอเนลูเยเมมะมาแลบาผิดโลเมนเยอะเวซารีโกฉันทาเกยาราเล เมเอ้แค่พี่รอเตยตัวเลยเมเนาะลูอ๋อเห็นนี่เด้ถ้าเป็นเมเนลูสีกาผีตันเนาะไม่จ่ายย่อบาบูเนลูเปียวซงตัวราတော့อำแมนมาเว้เมนซาลีแลซะติ๋นพี่รอโง่จี้บาเลยยอมีหยงแลไม่ชี้รอเบเนยีอ่ายลีตะคูเว้เมียจี้บ่มาชี้นี่ดาโกเตยละยาเด้บะตูกาดีอ่ายโกลุกตัวราแลพี่รอเนลูกาเปมาแลเผ่โกยောက်ตัวราแลเด้เมนซาลีฮาแป้นญาเนมาแห่แลพี่รอเนลูกูอ๋อขอจี้เด้เนี่ยอำแมนมาแลไล่ชาจี้เด้ နောက်ဆုံးတော့သူ့အိမ်ကိုပြန်လာခဲ့တယ်။အိမ်ကိုရောက်တဲ့အခါသူ့ရဲ့ထူထဲတဲ့ကုတ်အင်ဂျင်နဲ့နှွေးထွေးလာတဲ့အုတ်ထုပ်ကိုတွေ့ရတယ်။အဲ့ဒါတွေကိုဝတ်ဆင်ပြီးထိုးတချောင်းကိုကင်ပြီးတော့ပြန်ထွက်လာပြန်တယ်။ငါနှင်းလူကိုမတွေ့တွေ့အောင်ရှာမယ်။အနှစ်တစ်ထောင်ကြာခြင်းလဲကြပါစေ။ရှာရမှာပဲလို့အော်ဟင်လိုက်တာပေါ့။ဒါပေမဲ့အခုတည်းကနှင်းလူကိုသူ့ရှာလို့မတွေ့သေးပါဘူး
ြင်လေးပဲဖြစ်ပါရဲ့ရှင်။တခါတော့ငါဆင်းရဲသားတဦးဟာတသေးကြီးတဦးထံကငွေချီထားခဲ့တယ်။ငွေတွေပြန်ဆက်မယ်လို့ကတိပေးထားတဲ့ရက်ရောက်ပေမဲ့ဆင်းရဲသားဟာငွေမပြည့်လို့ပြန်မဆက်နိုင်ခဲ့ဘူးကွ။အဲဒီလိုပြန်ဆက်ဖို့စိတ်ကြောင်းကြနေတော့မှပဲတနေ့အင်မတန်လှပတဲ့မြင်းကြီးတစ်ကောင်စီးလာတဲ့တသေးကြီးနဲ့ပတ်ပင်တို့မိပါလေရော။တသေးကြီးကဘာမှမပြောနိုင်သေးခင်မှာပဲဆင်းရဲသားကအမလီတထေးကြီးကိုအင်းရှိမင်းသားနဲ့တောင်လူမှားသွားတယ်။တထေးမင်းရဲ့မြင်းကြီးကတော့ခန့်မေကြွားရွာနေတာပဲ။
ချေတံလက်တံတွေကလည်းကောင်းပါပြေးလိုက်ရင်လေးအလျင်တက်တောင်မြန်ဦးမယ်ထင်နေတတိကြီးနဲ့ဆိုအတော့ကိုကြည်ကောင်းပါပဲကဆုံချကြည်စမ်းမအောင်တတိမင်းဒါလောက်တင်တယ်တဲ့အသွင်မြင်ရခဲပြီချင်းနော်လို့မြောက်ပင်ပြောလိုက်တယ်တတိကြီးလည်းအဲ့လိုပြောခံလိုက်ရတော့ပီတိဖြစ်ပြီးမြင်းကိုဒုံးဆိုင်ပြေးပြလိုက်တာပေါ့တထေကြီးလည်းဒုံဆိုင်ပြီးထွက်သွားရောဆင်းရဲသားလည်းဆင့်ကျင်မဲ့ရက်ကိုတုတ်ချတင်ပြီးပြေးပါလေရောတဲ့ကွယ်ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်